အိမ်မေဆူရီကိုနားဆင်အပြေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာပရိသတ်ကြီးခੁနာဆင်ရမယ့်ဇာတ်လမ်းလေးကတော့စာရေးသူမင်းဟိန်းခိုင်ရေးသားထားတဲ့နှုတ်ဆက်တော်လာတဲ့ငွေချင်းဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့ဇာတ်လမ်းလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပြသတော့မှာပဲဖြစ်ပါရယ်ဗျာကျွန်တော်ဟာဟန်ဘက်အကြီးကိုအောက်ဆင်းမှချလိုက်ပြီးကိုကချွေးတွေကိုလက်ကန်ပွားနဲ့တုပ်ရင်းနဲ့နိုင်ကိုကြိလိုက်တော့ငါးနေလေးနာကြီးကျော်နေပါပြီအိုးဘုတ်လီတွင်စော်ကစားနေတဲ့ညမာလေးက ဟေးအကူကြီ ए, းစကနေခေါင်းဆောင်ကြည့်ပြီးတော့မေပြိုပြိုးလာပါတယ်အေးအကူကြီးကရံငုံကလာတာလေကွယ်ဟိုအဖေနဲ့မေတို့ရောမောင်းနေဝင်းလဲမတွေ့ပါလားအဖေပဲထွက်သွားလဲမသိဘူးအမေကအကူကြီးလာမယ်ဆိုတာသိလို့ရွာထဲငားဝေဖို့သွားတယ်အကူလေးဝင်းတင်ကဘောလုံးကန်မှုသွားတယ်ဆာမီပဲရောဖြိနိုင်ကြလားဖြိနိုင်ပါတယ်အကူကြီးရဲ့အကူလေးကဒီနှစ်ရှိတန်းတမီးကလေးတန်းတမီးတို့ကကုရွာเจ้าမှာဖြိရတယ် အကူလေးတို့ကဆယ်တန်းသမားတွေနဲ့အံမြူသွားပြေရလို့တနည်းကပဲပြန်ရောက်တာဒီနေ့မော်တော်နဲ့ဆယ်တန်းသမားတွေလည်းပြန်ရောက်ကြတော့မယ်လို့ပြောတယ်။ကျွန်တော်ဟာအိုက်ဆက်ဆက်ရှိတာကြောင့်အိမ်မော်တက်ပြီးတော့မထိုင်နေသေးတာနဲ့အိမ်ရှိကိုထွက်လာပြီးအင်းကြီးဂျင်ဘက်ကိုဟင်းလင်းဖွင့်လို့တပူပူနဲ့လီမို့လိုက်ပြီးအရင်နောက်မှာတော့ပဝင်းင်းကိုကြည့်ရင်းနဲ့တအိမ်ညိုကကြောင်မောင်ကိုကြောင်စင်ဝစ်စုံဝစ်စင်ပြီးအိမ်ရှိမှာရက်နေတာတွေ့လိုက်ပါတယ်။ကြော်ပီပီရက်နေတာကြောင့် ကြုံမဟာကျွန်တော်ကိုမြင်ဟန်မတူပဲကြုံမောင်ဆိုတာကျွန်တော်ရဲ့အခြေစုံတင်ငယ်ချင်းလေးဖြစ်ပြီးတော့အိမ်လေးချင်းလေးဖြစ်တယ်လို့တဒန်းနဲ့အတူတူတက်ခဲ့တာပါနှစ်ဖက်မိဘတွေအချင်းချင်းလေးရင်းနှီးချစ်ချစ်ခင်ခင်ရှိပြီးတော့နှစ်ဖက်မိဘတွေဟာသာသမီမတင်နဲ့ဖြစ်ရင်းချင်းလေးတူကြပါတယ်ကျွန်တော်တို့ရဲ့မိဘတွေဟာသာသမီမွေးပြီးတေကြတာဖြစ်တယ်လို့တို့ရဲ့မိဘတွေကလည်းဘာကြောင့်ရမသိအဲ့လိုပဲမွေးတိုင်းမှာတေခဲ့ပါရင်ဒါကြောင့်တို့တို့မိဘတွေဟာ ကြမွေအမအကိုမွေးတဲ့အခါမှာတော့သာမီးတင်စေဖို့ဘလူးမစားနိုင်စေရန်ဆိုပြီးဒေတာယုံကြည်ချင်တဲ့ဘာသာရင်းနဲ့ညွှဲ့ပြီးတော့သူတော်မဖွာတီလာဆိုပြီးအမြေပေးပြီးတော့သူ့ကိုလည်းမွေးပြတာနဲ့เจ้าမောင်ဖုန်ကြီးเจ้าသားဆိုပြီးနာမည်ပေးခဲ့ပါတယ်။ကျွန်တော်ကသာကြောင်မောင်လို့ခေါ်ခဲ့တာပါ။ကျွန်တော်တို့ရဲ့မိဘတွေကလည်းကျွန်တော်ရဲ့အထက်အကိုအမ၃ယောက်အထိပေဆုံးသွားပြီးကျွန်တော်ကိုမွေးဖွားတဲ့အခါမှာကြောင်မောင်တို့ရဲ့မိဘတွေဟာ သားသမီးတင်သေးဖို့အမြီးပေးတဲ့ညီကိုမှုလိုက်ပြီးတော့အဲ့ဒီထက်ပိုတွင်ပြီးသူ့နောက်ကိုမှုးဖွာလာတာနဲ့ရေချိုးအနည်းနဲ့ပဲသက်ကုံးမှအထက်လမ်းမပေါ်မှာချပြီးဘလူးဇာကျွေတယ်လို့ပြောပါတယ်။ငါသားကိုစားကျင်အခုလာစားကြအခုမစားရင်မနဲ့ပြန်ရှုံပြူတော့မယ်မရတော့ဘူး။ဒါကြောင့်ငါသားကိုစားကျင်တဲ့ဘလူးလေးအခုလာစားကြဒီလို၃ည၃ညအော်ဟေပြောဆိုပြီးတော့အိမ်မော်ကိုပြန်ယူလာပြီးကြက်ချင်းပဲ ဝင်းနေပဲရှင်ပြူလိုက်တယ်ဆိုပြီးကင်မွန်တက်ကနာမည်ကိုလေကုရင်လေးလို့ပေးလိုက်ပါတယ်အဲဒီနောက်ကုရင်လေးဆိုတဲ့နာမည်ဟာအတက်ကလေးရလာတော့အခိုရခက်မဲလို့ယူစားပြီးနောက်မှတော့မွင်းနေပြုတ်လောက်ကကျွန်တော်ကိုခြံဝါးမှာကြာထားပြီးတော့မွင်းနေဝဲကိုကြောက်လာတဲ့ဆီအောင်တော်လေးကိုကြောက်ခိုင်းပြီးဒီနောက်ဖုံးကြီးတို့ကြော်သွားတော့ကိုအဆွဲပြူပြီးဖုံးကြော်ဆိုပြီးတော့နာမည်တမျိုးထပ်ပြီးခဲကြောင်းလေပြောပြပါတယ်အဲဒီနာမည်နှစ်မျိုးစလုံးကိုခေါ်ကြပြီးနောက်ပိုင်းမှာတော့ ဖုံးချော်ဆိုတဲ့နာမည်ဒါအခေါ်အများကြပြီအခုအခါမှာတော့ကိုရင်လေးလို့ခေါ်တဲ့သူက ਨੇ းသွားပြီတော့ဖုံးချော်လို့သာခေါ်နေကြပါပြီအဲ့ဒီလိုအမျိုးမျိုးပုံပုံလှုပ်ပြီးတော့ကျွန်တော်အသက်ရှင်လာတာကြောင့်တာသည်တင်ပြီးဆိုတဲ့သဘောနဲ့ကျွန်တော်အောင်မွေးတဲ့ညီလေးကိုမောင်ဝင်းတင်လို့နာမည်ပေးပြီးတတရအောင်မွေးလာတဲ့ညီမလေးကိုလည်းစိတ်ချသွားပြီတော့တာသည်မတီးတော့ဘူးအောင်မြင်ပြီဆိုတဲ့သဘောနဲ့မအောင်မသာဆိုပြီးတော့နာမည်ပေးခဲ့ပါတယ် သားသမီးတုံးရုံစလုံးရဲ့နာမည်တွေကိုခကြီးကြီးခအိုကြီးပေးထားတာကိုတွေးရပြီးတော့တချို့သားသမီးမတည့်တဲ့မိဘတွေဟာသားသမီးတင်သေးဖို့တွင်အဖိုးဦးကြီးအဘွားတော်တော်စသည်ဖြင့်နာမည်ဩတွေကိုပေးကြတာလည်းရှိပြီးတချို့တွေကမိဘပြီးစားတွေကဥတက်ပြီးတော့ဥတန်ကျော်ဥလကျော်ဥသာတွန်းတော်မြင့်တော်တင်းစသည်စသည်ဖြင့်ပေးထည့်ပြီးသူတို့တွေအသက်ရလာတဲ့အခါမှာနာမည်ရှေ့ကဥနယ်လုံးဒွန်နယ်လုံးဖြစ်နေတာလည်းတွေ့ရပါတယ်ဒီနောက်မှာတော့ လောလောအောင်စင်တီအောင်ဘလုမသေးလေစသည်စသည်ဖြင့်နမည်ပေးကြတော့လေတွေ့ဘူးပြီးတော့အဲ့ဒီလိုနမည်အိုနမည်ရင်နမည်ရိုင်းတွေကိုပေးထားလင်သာသည်တင်နေဘလုမစားဘူးဆိုတော့အယူအဆကိုလေလက်ခံယုံကြည်နေကြပါတယ်ဒီလိုနဲ့ကြောင်းမောင်နဲ့ကျွန်တော်ဟာအဖြစ်အပျက်တွေတူလာကြပြီးတော့မိဘချင်းကလည်းရှင်းနေတယ်လို့သာသည်ချင်းကလည်းခင်မင်ရှင်းနေလာခဲ့ပါတယ်တိအင်းနဲ့တိအင်းအရေးကြုံရင်ကုညီစောင်းလျှောက်ချင်း ဘီကင်းစွန်ရဲ့ချင်းရှိပြီးတော့ကျွန်တော်နဲ့เจ้าမောင်ဟာအတက်ချင်းကမဆူစလောက်ကွာပြီးเจ้าမောင်ကကျွန်တော်ထက်ဆယ်ရက်လောက်ကြီးပြီးတငွေတန်းကပင်အတူတကွာကြောင်းတဲ့လာခဲ့ပါတယ်အဲဒါကြောင့်ကျွန်တော်ရှစ်တန်းအောင်ပြီးကျောင်းဆက်မတက်တော့ဘဲမန်းစရာကြီးဥဆန်ရွှေထံမှာဘီတုကာပညာရက်တွေကိုလိုက်သင်ရင်းနဲ့ရံကုန်ရောက်သွားခဲ့ပါတယ်เจ้าမောင်ကတော့ကျောင်းဆက်တဲ့ရင်ဆယ်တန်းအောင်ပြီးကျောင်းเสียဖြစ်သွားခဲ့ပါတယ်ကျွန်တော်ဟာဘီတုကာပညာရက်တွေကိုသင်ယူဖို့ ရှင်ကုံကိုရောက်သွားတဲ့အချိန်ကအစပြီးကျောင်းမောင်နဲ့မတွေ့ဖြစ်ပဲအဲ့ဒီအချိန်ကလမ်းမံဆက်တွေ့ရေမကောင်းတာကြောင့်ရှင်ကုံနဲ့ကျွန်တော်တို့ရဲ့ရခိုင်ပြည်နယ်ဟာအဝေးကြီးဝေးနေပါလေကျွန်တော်ကတော့ကျောင်းနဲ့အတွင်းမှာရခုဆိုရင်ရောက်ကိုတုံးောက်ရောက်ပြိမဲ့ပထမအခေါက်ရောက်လာတဲ့အခါမှာကျောင်းမောင်စည်တန်းဖြစ်တယ်လို့သူ့ရဲ့မိခင်ကပြောပြပါတယ်နောက်အခေါက်မှာတော့ကျောင်းဆရာလို့ပို့ဆရာဖြစ်တဲ့နဲ့တက်နေတယ်လို့ဆိုပြီးကျောင်းမောင်နဲ့မတွေ့ဖြစ်ပါ အဲ့ဒါကြောင့်ကျွန်တော်ဟာအခုတငဲကြီးကျောင်းမောင်နဲ့တွေ့ဆုံစကားပြောဆိုပြီးသတို့အိမ်မဲလျှောက်လာခဲ့ပါလေဟင်မောင်ဖုံးကျော်ပါလားကျောင်းမောင်ရဲ့အမမတူတော်ကလှမ်းနှိုးဆက်ပြီးမတူတော်ကတော့ခြံဝင်းကဆင်ဦးနာမှာရေချိုးနေတာကြောင့်ကျွန်တော်ရင့်ထင်သွားပြီးမမိမျိုးတယောက်ဓမိန်ရင်ချားနေရေချိုးနေတဲ့နာကပြတ်မတော်လို့လာနေသတို့အိမ်ရှိမှပဲရက်လိုက်ပါရင်အော်ဟုတ်တယ်အမတူတော်ကျွန်တော်အခုတင်ကလေကြောက်ပြူလိုက်မုန်းနဲ့ပါလာတာဗျာ ကျွန်တော်တို့သူတို့အိမ်လေးကိုလှမ်းမျောကြိလိုက်ပြီចောင်းဘောင်ကိုတော့မတွေ့ဘောင်အေးဒီနေကြောက်ဖြူလိုင်းဘုံကစောသားပဲခိုင်းစုခုလောက်နေကြောက်ဖြူလိုင်းဘုံမရောက်သေးဘူးဒီတော့နေရန်ကုန်ကလေရင်းနေကြောက်ဖြူကိုလာပြီးမှပုတ်စီးလာတာလားမဟုတ်ဘူးအမရန်ကုန်ကနေတောင်ငူကိုကားစီးပြီးတော့တောင်ငူကနေကြောက်ဖြူကိုတင်မို့နေအေးအဲဒီကနေတစဉ်ကြောက်ဖြူအမ်လိုင်းဘုံနေပါလာတာလीအော်အော်ဒီတော့နေရန်ကုန်မှာပြန်တင်းနေတာ အုတ်တိုက်တွေပါရောက်တတ်နေပြီလားကျွန်တော ए, ်တို့ရဲ့လုပ်ငန်းကမြမဘိဓုကပညာရက်ပါအမရဲ့ဖျားတီးဈေးတီးကံကဲပန်လီအဲအဲ့ဒီပညာရက်ဒီပါအဲ့ဒီတည်းမှအမအတူတော့ပြောတဲ့အုတ်တိုက်ဆောက်တာလဲပါတာပေါ့ဩဒီတော့နေအဲ့ဓာရီကိုတက်ခဲ့ပြီလားဟုတ်ကဲ့ဆရာခိုင်းတော့အလုံးပတ်ပြီးတော့လှုပ်တတ်နေပါပြီဒါပေမဲ့လက်ခွဲဆရာဖြစ်တော့မရသေးပါဘူးအမအတူတော့ကရေကိုစင်ခန်ချိုးရင်ပြုံးနေတာကြောင့်ကျွန်တော်စိတ်ပြက်လာပြီးအမန်ကတော့ အစ်ကြီးခြံဝင်းမှာရေချိုးမဲ့နေရာကိုလုမထားတဲ့မောင်ယောက်ျားလေးတွေအတွက်အိမ်ရှိမှာရေချိုးတာဘာမှမဖြစ်ပေမဲ့မိကလေးတွေအဖို့ကတော့မသိတော့ဘူးလို့ထင်ပါတယ်အခုကျွန်တော်ထမင်းရင်ချားနဲ့ရေချိုးနေတဲ့အမအတူတော်နားကဖက်သွားရမှာကိုအားနာပြီးခြံပြင်မှာရက်နေမိမိပေမဲ့အမအတူတော်ကတော့ဘာမှမဖြစ်တယ်လို့ရေကိုစိန်ခန်ချိုးနေပြီးတိုးတူတောင်းသားတွေဟာရိုးတယ်လို့ဆိုရမလားအားတယ်လို့ပဲပြောရမလားမသိပါဘူး ตนี่อล้วဝင်စားตนี่တစ်ချက်ခွဲပဲရတယ်စုမဟုတ်လားဟုတ်ကဲ့ဆရာကြီးကစားဖို့နေဖို့ပြထားပြီးတော့ตนี่၅ချက်ပြီးပါတယ်ကျွန်တော်အမသူတော်ကိုជីလက်ပြီးအမသူတော်ကအဝေးချက်လဲနေပြီးအဲ့ဒီနောက်တပတ်ကိုရင်မလှ óa လိုက်ပြီးတော့ตนี่၅ချက်စုမစိုးပါဘူးငှမောင်လီကြောမောင်မာစု၁00အအောင်သင်ပြီးဘာစီရဲ့အိမ်မငိမ့်မယ်မူလာရန်းပြจ้องဆီယာလောက်နေတာတော့၁195ချက်ပဲရတာ အင်ကိုတလက်တရတော့အနိုင်နိုင်ပုတ်နိုင်နေ။နေမှာပညာတတ်လာပြီးနောက်ဆိုနေထွက်လဲတိုးလာဦးမယ်မဟုတ်လား။ဟုတ်တယ်ဗျ။အလုံးဝင်စားတို့ကတော့ဟိုဘာမှမတက်သေးဘူးလေ။မဆလာပြောဟုတ်ခဲတန်း။အဲ့ဒါကြောင့်တကြက်ခွဲပဲရတာ။အခုဆရာကြီးခိုင်းတာအလုံးလုတ်တက်လာတော့တပြေးပြေးနဲ့နေထွက်တိုးပြီးတဲ့သဘောလေ။နေအခုတပည့်ပြေးနဲ့လုံနေရတော့ပဆက်ရသလား။နေအလုံးဝင်စားတနေ့တကြက်ခွဲပဲရရဲဆိုမဟုတ်လား။ဟုတ်ကဲ့။ဟိုတပြေးပြေးတော့တိုးပါတယ်။ လက်ခွေလို့ရရတဲ့အချိန်ညဆိုရင်တော့တနေ့ကို20အထိတောင်ရရအမရဲ့အမသူတော်ရဲ့အမိဒေါ်သိန်းညိုကအိမ်တော့ဖက်ကထွက်လာပြီးအမသူတော်ရဲ့နားမှာရက်ပြီးတော့အမသူတော်လည်းသူ့အမိကိုတစ်ချက်ကြည့်ပြီးတော့ကြုံရတဲ့အမွေရာနေအိမ်မော်တက်သွားခဲ့ပါတယ်အဲ့ဒီအခါမှာဒေါ်သိန်းညိုကမောင်ဖုံးကျော်ပညာကောင်းကောင်းတက်လာပြီးချင်းနေဟုတ်တယ်အင်းညိုဟိုကျွန်တော်လည်းဆရာကြီးခိုင်းတာတော့အလုံးလုတ်တက်နေပါဘီအေးအေးဝမ်းတိုင်နင်းအဖေဝေထွန်းစောက်ချွာကြီး နေဖျားတဲနေတော့ရိုက်ပုတ်လိုက်တဲ့တက်ပုံငှလာပြပြီးဒီမှာအမညूကျွန်တော်သာဖျားတဲတတ်နေပြီဗျာကျွန်တော်ဖျားပါဖြစ်ပြီဗျာနဲ့ကျွန်တော်သဘောကြပြီးပြုံးလိုက်ပြီးအကြီးညूကလည်းရောယောင်ပြီးတော့ပြုံးလိုက်ပါတယ်အဲ့ဒီအချိန်မှာအမေကရော်လေးကပျိုမြုံးရှည်ရှည်နဲ့ပြန်လာပြီးအနားကိုရောက်တော့ကျွန်တော်ပခုံးကိုဖောက်ဖွာလေးဖက်ပြီးတော့မေးပါတယ်တာကြီးပြန်မလာဘူးလားတာကြီးရေပုတ်လိုက်တဲ့စာရ ဒီနေ့လိုင်းပုံးနဲ့ယောက်လာမေးဆိုတာတိလို့အမေရွာ जा ရဲရှောက်ပြီးဟင်းလိုက်ရှာနေ啊။ဘာမှတော့ကောင်းကောင်းကန်ကန်မရပါဘူး။ငချောက်လေးပဲမနေ့ပြန်မှအမေတက်တောင်ကိုဈေးသွားပြီးတာကြီးကြိုက်တဲ့တဲ့ဟင်းရရီချက်ကျွေးမယ်နော်။ကျွန်တော်လေဆက်ကနေခေါင်းငိမ့်လိုက်ပြီးဒေါ်သိန်းညိုကပြုံးရွှင်စွာနဲ့ကြည့်နေပြီးတော့ပြောလာပါလေ။ဟေး၊ဂျာညိုဝေးနေတာနေတဲ့အယက်ရှိနေပြီနော်။ရှီမါပေါ့အမညိုရဲ့အဖေဒူသားပဲ။အေး သူပဲဝေထွန်းဦးလို့သူပါတွေထွန်းချီလို့လူဒီကောင်းလေလူတန်းကြီးဖြစ်မှာတိတ်ကြတယ်။သူတို့အမျိ ओ, ုးကလူတန်းကြီးမျိုးတွေပဲလေ။အဲ့ဒီလိုပြောပြီးအမေကကျွန်တော်နှဖူးကိုခဘွားခွားလေးနမ်းပြီးတဲ့နောက်အမေနဲ့ဒါလဲအိမ်မက်ကိုစကားတပြောပြောနဲ့ဆက်လျှောက်လာခဲ့ပါလေ။အိမ်မှာဆွေမျိုးတွေနဲ့ရော်သူရော်သားတော်တော်များများရောက်နေတာတွေ့ရပြီးကျွန်တော်ရန်ကုန်ကရောက်တာကိုတိတာကြောင့်အလေလာကြတာပါ။ရောက်နေတဲ့လူအားလုံးကရန်ကုန်အကြောင်းကျွန်တော့ကိုမေးကြပြီး ရွာအကျောင်းဆွေမျိုးတွေရဲ့အကျောင်းတငေချင်းနေရတဲ့အကျောင်းတွေကိုပြောသူကပြန်လေပြောပြီးတချို့ကလည်းကျွန်တော်တင်ယူနေတဲ့ပြိတုကပညာရက်တွေအကျောင်းကိုမေးကြပါတယ်ကျွန်တော်ကလည်းသူတို့မေးတာကိုပြန်လေပြောပြပြီးအဲ့ဒီအချိန်မှာတောရွာတွေကရံမုံကိုရောက်ဖို့တဲ့သူခက်ရှားရှားလို့ပြောရမှာပါအခုကျွန်တော်ကတော့ရင်ငူမှာ၆နာရီတိုင်တိုင်နေခဲ့ပြီးပြိတုကပညာရက်တွေကိုတင်ယူလောက်ကံ့သူဖြစ်တာအကြောင်းရွာသူရွာသားတွေအဖုကတော့အထူးစမ်းလို့ဖြစ်က အချင်းကြီးနေဆိုရင်လေကြီးကျင်စီရပါနောက်ပြီးတော့ကျွန်တော်ကရောကိုနှစ်နှစ်တကြိမ်လောက်သာရောက်ပြီးရောက်တိုင်းမှလည်း၃ရက်လောက်သာနေတာကြောင့်သူတို့အားလုံးကိုစိစိစုံစုံမတွေ့ဖြစ်ခဲ့ပါဘူးအဲဒါကြောင့်ဆွေမျိုးတွေနဲ့တငယ်ချင်းတွေဟာကျွန်တော့ကိုအောင့်မေ့ပြီးတော့တရေရနေခဲ့တာပါကျွန်တော်ကိုယ်တိုင်ကလည်းမိဘမွေးချင်းတွေနဲ့ဇာတိရွာကိုအောင့်မေ့တက်တဲ့သဘောရှိပြီးရှစ်တန်းအကြောင်းသာဘွားကအိနဲ့ခွာပြီးဆရာကြီးစီမာအလို့ဝင်းစား စာတီရွာနေတမန်ရဲ့ခီတာဝဲတဲ့ဘုရားတဆူမှအလုံလုံနဲ့ရင်းနေအိမ်ကိုလွမ်းပြီး၃လี้ยတစ်ချင်းပြန်လာပြီးတော့မိဘညီကိုမောင်နှမတွေကိုလာပြီးတွေ့ပူးပါတယ်။အဲဒီနောက်တနှစ်ခွဲလောက်အကြာမှာဆရာကြီးနဲ့အတူရန်ကုန်ကိုလိုက်သွားတဲ့အခါမှာ၃နှစ်လောက်အထိမိဘမျိုးရင်းတွေနဲ့စာတီတငယ်ချင်းတွေကိုအောင့်မေ့ပြီးငိုမိမတဲ့အချိန်တွေဖြစ်ပွားပါတယ်။အဲဒါကြောင့်အခုရွာကိုအလေလာပြီးဂျုံတွန်းဂျုံခိတ်မှာတော့ ဆွေမျိုးမိဘယောသူယောသာတငယ်ချင်းတွေကသူတို့ရဲ့အចောင်းယောအချောင်းကိုပြောပြသလိုကျွန်တော်ကလဲရင်ကုန်အချောင်းကိုသင်ယူနေစေဘိဓုကပညာရဲ့အချောင်းကိုပြောပြရင်းနေမြို့ချတို့သွားလို့ရင်မြို့ချညနေစာကိုဂျင်နစီမိခွဲ့ထွန်လို့သာတောက်ရပါတယ်ညနေစာသာတောက်ပြီးတဲ့နောက်ငချောင်းမိဖို့စီစံနေရင်ွေမြင်းရင်ရင်ကုန်အချောင်းသူတို့တွေကယောအချောင်းစသည်စသည်ဖြင့်ဆက်ကပြောရင်းနေ ညနေတဲ့အထိပြောဆိုနေခဲ့ပါလေသူတို့တွေကတော့ကျွန်တော်ပြောပြတဲ့ရန်ကုန်အကြောင်းကိုအထူးဆန်းတစ်ပွဲဖြစ်နေပြီးသူတို့ပြောပြတဲ့ဆွေမျိုးသားချင်းတွေရဲ့အကြောင်းနေတင်ငယ်ချင်းတွေရဲ့အကြောင်းရောရဲ့အကြောင်းကလေကျွန်တော်အတွက်ကတော့ဘယ်တော့အခါမှယိုးယီတွ合わせမရှိပါဘူး ML ဖစ်စိုးလာကြီးလာငါသားရဲ့ငါတိတ်ပါတော့ငါဘာဖြစ်လို့မသိနိုင်တာလဲငါသားတမီးတွေတိတ်စုံနေတာငါမမြင်ချင်တော့ဘူးတင်မင်းငါ့ကိုသားလာခေါ်ပါတော့ ကျွန်တော်ဖက်ကနေလှန်သွားပြီးအဲဒီနောက်ထထိုင်လိုက်ပါလေជីသေးညူရဲ့အော်တန်ဖြစ်ပြီးတော့ဗာများဖြစ်ပါလေနားမလည်နိုင်စော်နဲ့ကျွန်တော်ဟာခေါင်းကြီးလိုသွားတာနဲ့ဆောင်းကိုဘေးမှာပုံချအောက်ကိုဆင်းလာခဲ့ပါလေဧကန်ထဲမှာတော့ရေနံဒီမီးခွက်ထွန်းထားတာတွေ့ရပြီးအဖေနဲ့အမေတို့တော့မရှိပါဘူးအဖေနဲ့အမေတို့အခုချိန်ဆိုတော့ជីသေးညူရဲ့အိမ်ကိုရောက်သွားတော့လောက်ပါပြီကျွန်တော်လည်းအိမ်မော်ကနေခုန်ဆင်းပြီးတော့ជីသေးညူတို့အိမ်ထဲ ကတောတွယ်ထွက်လာခဲ့ပါလေအမေနဲ့အဖေကတော့ជីဒင်းညိုရဲ့အိမ်မှာတွေ့ရပြီးတခြားသူတွေကိုလည်းဆေးရောက်ကြတော့ရှိပါတယ်မိမကြီးတွေကជីဒင်းညိုကိုလေးရက်ပြည့်စုပေးနေပြီးအမအတူတော်ကတော့ခြေရင်းဘက်မှာထိုင်လို့ငိုနေပါတယ်ဒီရဲကြောင်နဲ့လိုက်လာတာဆိုတော့မော်တော်သမားခေယညိုเจ้าကိုမတိတာဖြစ်နေပြီဗျမတိတာတော့မဖြစ်နိုင်ဘူးဗျအဲ့ဒီမော်တော်ကတက်တောင်နဲ့အံကိုလိုင်းဆွဲနေတာဗျ ဒီမြင်ကျိုးတလျှောက်တဲတောင်တွေအကြောင်းကိုသိမှပဲတက်တက်တိမိမှသာပဲမလေးမစားစွန့်မောင်းလို့ဖြစ်တာပဲနေပါခေယျိုးတောင်ကြီးကတဲကုန်ကလုံးဘက်ကိုဆွဲတက်နေတာလေဗျအဲ့ဒီအဆွေကိုခရုမဆိုင်ပဲဖျက်မောင်းလို့မှောက်တာဒီရီကအကြဆိုတော့မော်တော်လေးလေးအတော်လေးကိုမြန်နေလိမ့်မယ်လေဗျอืมဟုတ်လိမ့်မယ်မှောက်ပြီးတော့မော်တော်တောင်၃လေးပြန်တော့လိန်သွားတယ်လို့အခုတင်အောင်ကျော်ညွန့်ပြောတာပဲကျွန်တော်ဘောင်းမှနားမလဲပဲ အခုတယောက်တဘောပြောနေကြတဲ့အထက်မှာမော်တော်မှောက်တယ်လို့သာသိရပြီးကြီးသေးညိုငိုနေတဲ့အเจ้าမတော်ဆက်ဆက်လို့မရဖြစ်နေတာနဲ့အဖေအနားကိုကပ်တူတူလေးမိလိုက်ပါလေအေးဘာဖြစ်တာလဲမော်တော်မှောက်လို့တဲ့ကွာဘေးရလဲဖေရအမ်းမော်တော်ဘောသားရဲ့အမ်းပါစင်ညာမော်တော်တက်တော်ကိုအလာပါလေခရီးရန်ကျွန်းတောင်အစင်းပါမှောက်တာတဲ့ဒါဆိုရင်မဝင်းနေတို့ဆာမွေသမားတွေလည်းဒီနေ့မော်တော်နဲ့ပါလာမှာဆိုတော့ တဲ့င်းဘလိုရလဲအေးမောင်ဝင်းနေတို့ចောင်းသားတွေကရေကူးတန်ထဲလူငယ်တွေဆိုတော့ရေဆူတာတော့ပဲဖြစ်တာလေဘာမှမဖြစ်ဘူးဒါပေမဲ့လူဒီလူပြောက်ဗနယောက်ဆိုတာချက်ချင်းမတိရသေးခင်တရင်ပေးဖြစ်တရွာတရွာပြန်ခိုင်းပြီးတော့ကြတဲ့လူတွေအားလုံးတက်တောင်ရေစကဲမှာခေါ်ထားတယ်လို့အခုတိမ်ပြန်ရောက်လာတဲ့ဟိုရွာတောင်မင်းကအောင်ညွန်ညွန့်ကပြောတာပဲဒါဆိုရင်ဦးလေးကျွန်ညွန့်လည်းမတော်မမှနာပါတာပေါ့အေးပေါ့ကွာဒီကောင်က တလ၃လေးခေါက်တော့အန်းကိုစံတင်ပို့နေတာကွာဥလီအောင်ကြုံညွန့်ကိုမေးကြည့်ရင်တော့တည်ရင်အပြေဆုံးတိနေတာဖြစ်ပေမဲ့ဥလီကလူအုပ်ထင်းမှဖြစ်နေတာကြောင့်ကျွန်တော်မမေးတော့ပါဘူးကျောင်းမောင်တို့စီလာတဲ့မော်တော်ကအခုနေဆိုရင်မှောက်တာ၃ချိန်တောင်ရှိပြီဆိုတော့မောင်းနေတော့အသုံးမချလို့ပဲကြိမ်းမောက်တုံးကလည်းအမှတ်တညာထားရမှာပေါ့အခုတော့အရင်လိုမဟုတ်ပြန်စဲလိုက်ပြန်မောင်းလိုက်နဲ့ဒီတိုင်းသာဆိုရင်တော့နောက်လေမှအောင်ပါပဲ အေးဗျညနေ၄နာရီလောက်ကပေါ့တာဆိုတော့ခင်းကျိုးပုံဝင်းကြီးကမြစ်ပြကြတော့မြစ်ပေါလေချင်းအလောင်းတွေကိုအခြေမိရှာပီးဆယ်ယူလို့တော့ရပါတယ်အခုလာတော့ကလေလူတူတူများများအလောင်းတွေကိုလိုက်ပြီးဆယ်နေတယ်လို့ကျောင်းမောင်ပါဝင်အလောင်းကတုံးလုံးနဲ့တွေ့နေတာဆိုဟုတ်တယ်ဗျကျောင်းမောင်ကမော်တော်မော်တော်ကကူကဲလို့ကန်းကိုယောက်ပြီးကမှာမြို့လိုက်ပေါ်လိုက်ဖြစ်နေတယ်သူရဲ့တပည့်တွေတချို့ကိုလိုက်ဆယ်ရင်းနဲ့ကျောင်းမောင်ရင်းနေပြီးတော့ဆုံးသွားခဲ့တာ ဦးလေးအောင်ချုံညွန့်ကသူမြင်တွေ့လိုက်တာကိုစေမကောင်းစွာနဲ့ပြောလာပါတယ်။အဲဒါကြောင့်ကျွန်တော်ဟာပုံပြီးတော့น้ําမလဲဖြစ်သွားပြီးတန့်တော်လဲဖြစ်သွားခဲ့ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ကိုယ်တိုင်ညနေ၄နာရီလောက်မှာကျောင်းမောင်ကိုသူ့တို့အိမ်ရှေ့မှာမြင်လိုက်တာပါ။အခုတော့ကျောင်းမောင်ကမော်တော်မောက်လိုဆုံးသွားပြီတဲ့။ကျွန်တော်လည်းအဖေနှမကိုကက်သွားပြီးတော့ကြီးပြန်ပါတယ်။အဖေကျောင်းမောင်ကအိမ်မှာရှိတယ်မို့လား လေကလာရှိရမှာလေကွာမော်တော်နိလိုဆုံးသွားတဲ့ထဲမှာចောင်းမောင်လေប៉သွားတယ်တဲ့အခုပဲအောင်ញញပြိုးနေရမကြဟုလားမင်းဘာတွေလျှောက်ပြိုးနေရလဲသွားသွားအိမ်မြအိတ်တို့ကျွန်တော်တမ်းမှတချက်ကိုရှာလိုက်မိပြီបာပြောရမှမသိတីဆုံးသွားတဲ့လူတယောက်ကိုမကြခင်လီကောင်မှာမြင်ရတယ်ဆိုတော့အဲ့ဒီစကားကိုထပ်ပြောရမှာလေမဖြစ်နိုင်တယ်လို့ရှိနေပါတယ်အဲ့ဒါနဲ့ကျွန်တော်ဟာခဏလောက်ငေးကြောင်ပြီးလူအိုနာကခွာပြီးတော့ ချမ်းမြေရောက်တဲ့အခါမှာရစ်လိုက်ပြီးသူတို့အိမ်လေးကိုជីလိုက်ပါရင်ကျောင်းမောင်ကိုမတွေ့ရပဲတာသောကြောင့်ရင်မက်ကိုထုလိုက်ငိုလိုက်နေជីသေးညိုတက်သွားတာကြောင့်အမျိုးသမီးတွေကဝိုင်းဝန်းပြုစုနေတာကိုသာတွေ့ရပြီးကျွန်တော်အိရာလေးကိုယောက်ပြီးတော့အဲ့ဒီအကြောင်းကိုပြန်လည်စဉ်းစားခဲ့ပါတယ်အခုဦးလေးအောင်ကျော်ညိုပြောနေတဲ့အတိုင်းဆိုရင်တော့ကျောင်းမောင်ဟာရင်နဲ့တည်ဆုံပြီးတဲ့နောက်တရေလှိပ်ပြဖြစ်နေအိမ်ကိုယောက်လာခဲ့တာနေမှာပါဒါကြောင့်အခြေဆုံးတငယ်ချင်းဖြစ်တဲ့ ကျွန်တော်ရန်ကုန်ကရောက်နေတာကိုမြင်ပြီးတော့ကိုထင်ပြကတရေလေးပြတို့ရဲ့တဘောရနှုတ်ဆက်သွားခြင်းလားအဲဒီလိုလည်းဖြစ်နေပြီးတော့တေဆုံသွားသူတွေဟာစေအစွဲရာအတိုင်းဖြစ်တဲ့ရောက်တဲ့ပြီးဒါကြောင့်အเจ้าမဟာမြို့နယ်စည်တန်းဆောင်တွေအခန်းဆောင်တောင်းဝင်ပြီးတဲ့နောက်အိမ်ပြန်လာတဲ့အချိန်မှာတော့မတော်တဆမော်တော်မောက်ကတေဆုံသွားပြီးချက်ချင်းစေဆွေးရာအတိုင်းတွင်တရေလေးပြဖြစ်နေအိမ်ကိုရောက်လာခဲ့တာလားကျွန်တော်စိတ်မကောင်းခြင်းများစွာနဲ့ စင်စားလို့မရဖြစ်မိပါတယ်ဒါပေမဲ့ကြေအကြောင်းရယ်ကိုတရားလူတွေကိုပြောပြရင်လဲယုံရင်မယုံပါဘာကျွန်တော်ကိုယ်တိုင်ကြောင်းဘောင်ကိုသိချမြင်လိုက်တာကတော့အမှန်ပါကိုတိုင်ကိုကြားကိုထင်ပြပြီးနှုတ်ဆက်သွားတဲ့တကယ်ချင်းကြောင်းဘောင်ကိုကျွန်တော်မြင်လိုက်ပြီမဲ့နှုတ်ဆက်ခွင့်စကားပြောွင့်မရလိုက်တာကြောင့်ကြောင်းဘောင်အတွက်လေးစိတ်မကောင်းခြင်းများစွာဖြစ်ခဲ့ပါတယ်ကျွန်တော်ကိုတိုင်ကလဲကြောင်းဘောင်ကိုမြင်တွေ့ရတဲ့အချိန် တူရဲ့မိခင်အမအတွေကိုတော်ပြီးပြောပြလို့လဲတင့်တော်ပွဲရာမဟုတ်ပါဘူး။ကြုံးမုံအတွေ့ကြည်ခွဲခံစားနေရတဲ့ဒေါကရီကိုပုံမို့တူပါလောင်မဲစယုံကလွဲပြီးတော့လဲတခြားဖြစ်နိုင်စရာမရှိတော့ပါဘူး။ဟုတ်ကဲ့ပါပရိသတ်တွေခုနဆင်နေရတဲ့ဇလန်းလေးကတော့စာရေးသူမရင်းခံရေးသားထားတဲ့နှုတ်ဆက်တော်လာလာတငယ်ချင်းဆိုတဲ့ဇလန်းလေးပဲဖြစ်ပါတယ်။ဆက်လက်ပြီးတော့လဲခုလိုမျိုးစိတ်ဝင်စားဖို့ရာဇလန်းလေးကိုဆက်လက်တင်ဆက်ပေးဖို့ရှိတာကြောင့် သောမြော်နာစဉ်အပေးကြပါအောင်များပြည်သက်များအားလုံးပဲစိတ်ချသနာခြင်းကိုယ်ဤကျမခြင်းနဲ့ပြည့်စုံပြီးတော့ជីវားလက်လာပါများတိုးတက်ကြီးပွားကြပါစေဗျာ